အချင်းဝမိုက်နေရတာသူကမင်းသမီးအချင်းကပြောရမလို့သူကငယ်ငယ်စကြည့်ဦးလေဟာဒီကောင်မလေးကပေါက်ပါတော့နော်အဲ့ဒီကျွန်တော်တို့ကျွန်တော်အခုရုပ်ရှင်ထုတ်လေးတချို့ဟာတွေလုပ်တယ်ပေါ့နော်ဆက်လိုက်နေလေရိုက်ပြဲဆိုတော့ကျိုးသားပါပါသူနဲ့လည်းရိုက်နေဟုတ်ကဲ့ခင်ဗျာဟုတ်အော်ဆောရီနော်တို့ကအရာကြောင်းလေးနဲ့ဒီလိုရှင်အလတ်ကြီးထားကြလို့ဟုတ်ကြအရင်ဆောင်ပါတယ်ဟုတ်ကဲ့ဟိုကျွန်တော်တို့ဒီလူပြညာလောကရုပ်ရှင်လောကတော့ကတော့အာကိုကအမေသမီးတစ်လက်ဖြစ်မှာပါခင်ဗျာဟုတ်ပါဘူးတော်လာကြီးဟာမလေးမလေးငါကလေးတနာပါတယ်ကြားဝိုင်းတော့စိတ်မကောင်းဘူးကွာဟဲ့နင်းရဲ့တရားဝတ်သုံးစီးထော်လာကြီးနဲ့ငါကောင်လားနိုင်စရာလားဒါဘာကားလို့နေထင်လဲတာလန်ခရူဇာဒီလေတက်စ်နော်ဒီဟိုကနမူနာယူကြရလဲပါမယ်လို့လည်းထင်ပါတယ်ဗောလောကကြီးကရမ်းချေလုံးနဲ့ဒုက္ခရောက်တတ်တာဗောနော်မာငါကဖုံနဲ့ထိအလတ်ချစ်တတ်တယ်ဟာသခင်တိုင်းပဲသခင်တိုင်းပဲဟုတ်တယ်ငါလည်းအလတ်ချစ်ဖြစ်တယ်ငါကလည်းအလတ်ချစ်ဖြစ်တယ်နားလည်တယ်နော်ဟုတ်ကဲ့ပတ်ထားတယ်ဟဲ့ဟမ်ငါတောင်းနေအပြန်သွားမယ်ကောက်တန်ရှင်းရေးလှုပ်ထားလိုက်အဲ့ကုလေးတို့အေးစိတ်ညောင်းဖွင့်ထားပြီးတော့ကားထဲမှာငါ Gucci ရင်မွေးနဲ့ LV ရင်မွေးထားတာကြိုက်တာရုပ်ကြီးဖျန်းတာလည်းမွေးနေအဲ့လိုလည်းမရှိပါဘူးပေါက်တာလည်းစိတ်မော်တာပေါက်တာစိတ်မော်ကွာဟိုလူမြန်လောက်ချင်လို့လောက်တာပဲလေသူလည်းဆက်လို့ချင်လို့မှာပဲအားဖေးဖေးမေးဖေးအာကျွန်တော်လောက်ချင်တဲ့ဂီတာကျွန်တော်ဆက်လို့မှာဒီကဟိုပေါ့ကျွန်တော်တို့ခင်ရတဲ့မပိုင်ပေါ့နော်အာဒီလေဗန်နာမှာရေပြီးတော့ကျွန်တော်တို့ဒီအဲရှမုတ်ကားလေးလည်းဖြစ်တော့လာအားပြရခင်ဗျာဟောအခြေအခြေဖြစ်ပါခင်ဗျာဟောဟောပေါ့ဒါအခုလောလောဆယ်လူငယ်ကျမ်းမှာခြေနေတဲ့အကြောင်းကိုရိုက်ထားလို့ပဲထင်ပါတယ်အဲကြောင့်ဟောပေါ့ဟိုကြည့်ရတဲ့အခါမှာလည်းဒီဟောပေါ့နမူနာယူကြရလဲပါမယ်လို့လည်းထင်ပါတယ်ပေါ့လောကကြီးကရမ်းခြေလုံးနဲ့ဒုက္ခရောက်တတ်တာပေါ့နော်အဲဒါလေးလည်းပါမယ်လို့ထင်နေယူဆတော့လာကြည့်ရအောင်ခင်ဗျာဟောအဲသူကနောက်ပိုင်းမင်းသမီးရဲ့မှာဟိုအကြိုက်ဆုံးပဲပေါ့နော်တော်လဲတော်ရဲဆိုပေါ့နောက်တက်လာရင်မင်းသမီးရဲ့မှာပေါ့နော်အာတော်လေးဟိုဘယ်လိုမလဲဟိုမျိုးဟိုကျွန်တော်တို့ဒီလူပြည်ရာလောကရုပ်ရှင်လောကတော့ကတော့အာကိုကမင်းသမီးတစ်လက်ဖြစ်မှာပါခင်ဗျာဟုတ်ပါဘူးအဓိကဒီ acting ပေါ့နော် acting နေဒီဟောပေါ့နော် acting နေရောပြီးတော့သူ့ရဲ့ညနေပေးပေါ့နော်အဲ့လိုမျိုးတိလာလေးမင်းသမီးတယောက်ဖြစ်မှာသူကသူများဆိုပြင်ရရပါအများကြီးသူတို့ကမဟုတ်တာမင်းသမီးဖြစ်မဲ့လူကတိလာပေါ့ကျွန်တော်ကငယ်ငယ်လေးအာဦးဝဲမဦးဝဲတို့ကမှစသဖြင့်ပေါ့နော်အခိုင်ငယ်ဦးဟာမိသားစုခင်သားစုအကူပြောလို့ရတာပေါ့နော်အခုတွင်ဟိုမင်းလေးပေါ့ဆိုင်အများကြီးရှိတယ်ထပ်ထလာမဲ့လူတွေဆိုတော့လည်းဒါချင်းချင်းနဲ့ပေါ်လာပါရဲ့ဝင်လာကြမှာဆိုဒါတွေကဝင်လာတော့လူပေါ့လူငယ်တွေပေါ့ဒါကိုကျွန်တော်ညီမအေးပဲပေါ့ဝင်တာပါရဲ့ဟိုပေါ့နော်တက်ဆစ်တက်ဆစ်အကယ်ဒမီမင်းသမီးဖြစ်ပါသေးလို့ဆုတောင်းလိုပါတယ်ညီမတို့သူရဲ့အကျင်ကမိုက်နေရတာသူကမင်းသမီးအကျင်ကပြောရအောင်လို့သူကငယ်ဟိုစကြည့်ဦးခဲ့ဟာဒီကောင်မလေးကပေါ့ပါတော့နော်အဲ့ဒီကျွန်တော်တို့ကျွန်တော်အခုရုပ်ရှင်ထုတ်လေးတချို့ဟာတွေလုပ်တယ်ပေါ့နော်ဆက်လိုက်နေလေရိုက်ပြဲဆိုတော့ကျိုးသားမှာပါသူနဲ့လည်းရိုက်နေဟုတ်ကဲ့ခင်ဗျာစားလို့မရအောင်သူကတော့ဟိုပရမများမှန်တော့မနစ်ပါဘူးသူကဟုတ်ဟုတ်ဒါတော့မရှိသေးဘူးလားကျွန်တော်တို့ရောသမမွေကာကြီးပေါ့နော်အာဖိုးဖွေးနဲ့ကာကြီးကျွန်တော်ယုံတင်မှုကျိုးသားနေပါမကြခင်တက်မှာပါဖိုးဖွေးရဲရန်ရန်ပိုင်းအာဖြူသွေးရော project ကြီးရဲလေးကျွန်တော်တို့ရောပေါ့နော်ကွန်ပိုင်းပကံခစ်ကနေပြီးတော့အာဒီဘက်ခစ်ကို time slip ဖြစ်ပြီးတော့အဲ့တော့ဗောနော်ပါလီတင်မို့ကြိုးစားနေပါရဲ့ဟုတ်ဟုတ်ဟုတ်ရှင်အားကျွန်တော်လိုင်းမဟုတ်ဘူးဗောနော်ဟိုနာမည်ပေးတဲ့ခါမှာကဒီဇလန်အဲ့လိုပေါ့ဟိုအစုံပါနေတဲ့ခါကျကျွန်တော်ကအကယ်မထူးအောင်ဆိုပြီးဇလန်ကလည်းတိတ်မစင်းစားနေတော့ပြုတ်နေမယ်ကိုပြန်မိလိုက်တာပါကျွန်တော်လည်းစဉ်းစားပါသေးတယ်ဒါမှလည်းဒီနာမည်ပဲဟိုပရိုဂျူဆာလည်းခြိုက်ရကျွန်တော်လည်းခြိုက်တယ်ကျွန်တော်ရေကောင်လာဆင်ပြေပါဆိုလို့ဒီနာမည်ဆက်ပေးပြထားပါခင်ဗျာဟုတ်ဟုတ်ဟာသူကလည်းဟိုဗောနော်သူကဟိုကလိုင်းကြီးတပည့်ဗောနော်ဟိုအခုဆိုရင်တော့လူကြီးတပည့်ဗောဟိုဝဲကနဲ့ပါနေတော့ခုမှပဲပြင်ပြတော့မှာဗောအချိန်တော်တော်ယူပြီးတော့လောက်ထားရဲကားလေးကားပါကြည့်ရသူတွေလည်းမြန်မာရုပ်ရှင်ကားရအောင်မှာဒါတော့အရာလာတို့မျိုးပေးမဲ့ကားဆိုတော့ကျွန်တော်အမှတ်ခံရပါခင်ဗျာဟုတ်ဗောနော်ကျွန်တော်ခေတ်ကဟိုကျွန်တော်နဲ့အတူအာစူးစားခဲ့ရတဲ့ဟိုဗောလူတွေနဲ့တွဲဖို့ဟာလေးရှိပါတယ်စူးစားနေပါတယ်လောလောဆယ်မပြီးသေးလို့ပါအာမကြခင်ထွက်လာပါလိမ့်မယ်ဟိုဗောဟိုလုံနေတော့ဆိုတော့လေမသေးရသေးလို့မပြောရမှာကြာခဲ့လာပါခင်ဗျာဟုတ်ပါဘူးအာကျွန်တော်လည်းဟိုပေါ့နော်ဟိုအစီအစဉ်လေးရောက်နေတော့တိတ်မလုပ်ဖြစ်တာပါလုပ်တော့လုပ်ချင်တာကိုတော့ဒီအလူပြညာသမားပေါ့ဝါသနာပါလို့အားလုံးနဲ့ရင်းပြီးတော့အလူပြညာပဲဆက်လိုက်လုပ်ခဲ့ရဆိုတော့လုံးမပါဟိုအလူပြညာတွေးရတော့လေဘာမှကျွန်တော်တို့ဟိုပေါ့ဟိုဖောက်ထုတ်လို့ရမှာမဟုတ်ဘူးစူမှာပါအခွေလဲထွက်မှာပါဟိုအခွေအခွေနေနဲ့ဆိုင်တာ single ရေပေါ့နော်အဲမီနီအယ်ဘမ်လို့ single လို့ထွက်မှာပါစူးစားနေပါရဲ့အာတစ်စင်းလေးလည်းရှိပါရဲ့ဇဒိုက်ဟိုပေါ့နှစ်ကုန်လားဆိုရင်တော့တချို့တစ်စင်းလေးထွက်ဖို့လုပ်ထားပါခင်ဗျာဟုတ်ပါပါရဲ့လူပြည်သမားအနေနဲ့ကလူပြည်သမားပေါ့နော်ဟိုအိမ်ဆိုင်မျိုးလို့တော့လဲပွဲသားပေါ့နော်ခက်တီးဟက်ပါလာတာပဲဒါပေမဲ့ကိုကလည်းကလည်းဒီအိမ်ဆိုင်မျိုးဝါသနာပါဟိုလူငယ်တော့ကျွန်တော်အနည်း20လောက်ပဲဒီခဲ့တာရှိရဲဆိုတော့အာ
ပေါ်ပွဲသားလည်းလည်းပွဲသားစိတ်တယ်ပေါ့နော်ဆိုတော့လည်းဆိုတော့စိတ်တယ်ဘာလို့ပဲလောကပွဲသားလို့ရပါဘူးဘုဆင်ဆိုတော့အနေနဲ့ကြာလဲရေရှည်ရက်တိဖို့ကြာတော့ကျွန်တော်တို့ဒီခုချိန်မှာအများကြီးခက်ခဲရှိတာပေါ့ကိုယ့်ဘက်ကစီးပွားရေးတစ်ဖက်တက်တလန်လောက်ကြတဲ့ခါကျတော့အများကြီးကျွန်တော်အနေနဲ့ကအထောက်အပံ့ဖြစ်ပါတယ်ဒါကြောင့်လည်းဒီလူပညာရောစီးပွားရေးရောညှပေးပဲလောက်သွားမှာပေါ့ဆံပြားတော့အများကြီးပြောင်းလဲသွားတာပေါ့နော်အမြေကွက်ဈေးကအရန်ဟိုပြောင်းသွားရန်အောင်တက်သွားတယ်ပေါ့ကျွန်တော်တို့အင်တာမီရွှေတောင်ရဘက်မှာဆက်လုပ်သွားတယ် Master View 2000ရနှစ်ခုဆိုရင်8000 10000နဲ့ဖြစ်သွားပြီစသဖြင့်ပေါ့နော်ဒါတော့မြေကွက်ဆိုအရင်ကအတွင်းကဆို3000ကနှစ်ခုဆို3000 4000ဖြစ်သွားတယ်စသဖြင့်ပေါ့နော်ပြောင်းလဲမှုတွေအများကြီးဖြစ်သွားတာပေါ့ဟုတ်ဟုတ်အဲ့ဒါတော့ကော့ကိုပေါ့နော်ညှိပြီးတော့လုံးရတာပေါ့နော်ဒါကကျွန်တော်တို့ကွယ်လည်းဝယ်ရလို့နေရများတော့မှကိုဝယ်ပြီးတော့ကိုရောင်းပြီးကိုပြန်ဝယ်နိုင်တဲ့မြေကွက်တွေလည်းအများကြီးရှိပါတယ်အဲ့တော့ဒါကတော့ကြည့်တဲ့ပြီးသားလုံးရပါလို့ပြောချင်ပါတယ်အဲ့လိုလည်းမရှိပါဘူးပေါက်တာလည်းစိတ်မော်တာပေါ့ပေါက်တာစိတ်မော်ကွာဟိုလူမြန်လုံးချင်းလုံးကြပါလေသူလည်းဆက်လုံးချင်းလုံးပါပဲအားဖေးဖေးမေးဖေးကျွန်တော်လုံးချင်းတဲ့ဂီတာကျွန်တော်ဆက်လုံးပါသူများနဲ့မတူတဲ့ဂီတာဖြစ်ရမယ်ကျွန်တော်ဒီဇိုင်းပေါ့နော်ကျွန်တော်ဇိုင်းလို့ခုချိန်ဒီလည်းနားမနေတာဒါသားဆိုးပဲဆိုရဲဂီတာဒီဇိုင်းကိုကျွန်တော်ကြိုးစားခဲ့ဆက်လက်ကြိုးစားလောက်အောင်နော်အဲ့တော့ပေါက်ချင်းမပေါက်ချင်းအောင်တိတ်ဆုံမလာဘူးကျွန်တော်လုံးချင်တာကျွန်တော်လုံးအောင်ဟုတ်ပါဘူးပိတ်သက်ကြီးကလွမ်းလာပါပြီကျွန်တော်တို့ဒီကြိုးဆက်ကြိုးစားပါမယ်တရှင်းနေလည်းဆက်ထွက်မှာပေါ့နော်ပယ်ဆိုးကတော့ဒီပွဲလေးကိုဒီရွှေမုံရဲ့ကားလေးပေါ့နော်စိတ်ကြီးဝင်နေတဲ့မိမလာကြည့်ပြအောင်ကြည့်စေချင်ပါတယ်အရန်မိုက်တဲ့ကားလေးကဖြစ်မှာအာမခံပါခင်ဗျဒါကြီးကလည်းကျွန်တော်တို့ရဲ့ဘော်ဒါကြီးပါစံကိုဆိုပြောပြရမှာလို့ပါခင်ဗျကျေးဇူးတင်ပါတယ်ခင်ဗျ